ကယားပြည်နယ်အတွင်းရှိတိုက်ပွဲရှောင်တွေအနေနဲ့ဆန္ဒရိုက်ခါနဲ့အမျိုးသမီးတောင်းဆောင်တွေလိုအပ်နေကြောင်းတိုက်ပွဲရှောင်အမျိုးသမီးတို့က CNN သတင်းဌာနကိုပြောပါတယ်။ကယားပြည်နယ်မှာတိုက်ပွဲတွေဖြစ်ပွားနေကြောင်းအဲ့ဒီတိုက်ပွဲတွေမှာပေလို့ရာတို့တင်းချောင်နေကြရကြောင်းအဆိုပါတိုက်ပွဲရှောင်တွေမှာကွန်ဆောင်အမျိုးသမီးတွေလည်းပါရှိတယ်လို့၎င်းကပြောပါတယ်။အမျိုးသမီးတွေကတော့ပါတယ်အမျိုးသမီးတွေလည်းအများကြီးပါကြတယ်တချို့ဆိုဘိုက်ဒီတဲတွေလည်းပါတယ်ကွန်ဆောင်မိခင်တွေပေါ့နော်တချို့တွေဆိုကလင်းငယ်နဲ့ဆိုရင်တော့ဘလို့မှအလုပ်အလောက်တော့ရှိနိုင်မှာမဟုတ်ပါဘူးရှင်ဟုတ်ဟုတ်ကဲ့ပါလေလိုအပ်ချက်တွေတော့အများကြီးရှိရှင်ဒါပေမဲ့တစ်ခုချင်းစီကတော့ဗါလေအဓိကလိုအပ်ချက်ကတော့သူတို့ဗါတော့စာနယ်ရိက္ခာတွေနဲ့ဗါလေအသုံးဆောင်တွေပေါ့နော်အမျိုးသမီးဆိုရင်လည်းအမျိုးသမီးအသုံးဆောင်တွေစာနယ်ရိက္ခာတွေစေဝါတွေအဲ့လောက်ပါပဲသူတို့အတွက်ကတော့အဲ့ဒါတွေဖို့လို့ရင်တော့ထပ်ပါနိုင်တော့ကောင်းတာပေါ့နော်အဆိုပါတိုက်ပွဲတွေကြောင့်မိုးပြဲနဲ့ကုန်းတာအကြချီဆောင်းကိုင်းကြေးရွာမှာဒေသခံတွေထွက်ပြေးတင်းချောင်နေရတဲ့နေရာမှာမိမိနေရတို့ပြန်လဲဝင်ရောက်ရမရတဲ့ကြောင့်တီးရပါတယ်အဲ့ဒီနောက်စပါးရိတ်တင်းရာတီဖြစ်တော့လဲစပါးတွေမရိတ်တင်းနိုင်ပဲတိုက်ပွဲရှောင်နေရတယ်လို့တီးရပါတယ်လက်ရှိကြားပြည်နယ်မှာတိုက်ပွဲတွေဖြစ်ပွားနေတဲ့ကြောင့်မြမတက်မတော်ဘက်မှာနေ့စဉ်လက်နက်ကြီးတွေပစ်ခတ်နေတယ်လို့ KMTF မှပြန်ကြားရေးတာဝန်ခံတဦးက CNN သတင်းဌာနကိုပြောပါတယ်ဒီမော့ဆိုမှာကဟိုစစ်ကောင်စီလက်နက်ကြီးတာနေတိုင်းပဲဗျာဟုတ်ဒီမှာမဟုတ်ဘောနော်မိသားစုလိုသူတို့ပြစ်နေတာပေါ့တက်ပွဲရှိလဲတက်တယ်ရှိမရှိလဲတက်တယ်ပေါ့နော်အချင်းနေရတော့အလုပ်ပဲမိသားစုလိုပြစ်ရကြဟုတ်အဲဒီစားခံနေကြတော့စိတ်ချောင်းနေသူကချောင်းနေပေါ့လေချောင်းနေသူကချောင်းနေသူတို့နေတော့ဒီရွာမှာသူတို့ရှိနေတော့မယ်ပေါ့နော်ဇာသားတွေရှိတယ်ပေါ့သူအဲ့လိုရွာသားတွေရှိတဲ့ရွာတွေထဲကိုလည်းသူတို့ပြစ်တာတွေရှိတယ်အမှားရွာတွေထဲကိုကြားလည်းရှိတယ်ဒါပေမဲ့ဒီခုတော့ရွာတွေကိုကြတာထိရရင်ရှိပါမယ်ဒီလူတွေပေါ့နော်လူတွေထိခိုက်တည်ဆုံးတာတော့မရှိသေးဘူးပြန်ဟုတ်2021ခုနှစ်ဖေဖော်ဝါရီလနောက်ပိုင်းမြမတမတော်နဲ့ဂရင်းနီမြို့သားကကွေးတက KNDF ဂရင်းနီတမတော် KA မိုးပြဲ PDF ဖေကုံ PDF ဂရင်းနီတော်လန်ရေးတပ်ပေါင်းစု KR တို့ကြားတိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်လက်ရှိနိုင်ငံတော်မှာ2021ခုနှစ်ဖေဖော်ဝါရီလနောက်ပိုင်းတိုက်ပွဲဆောင်တန်းကြော်ချီလာကြောင်းအဲ့ဒီထဲမှာကြားပြည်နယ်တီမောစုမြို့နယ်မှာတိုက်ပွဲဆောင်အများဆုံးရှိတဲ့မြို့နယ်ဖြစ်ပြီးအရေးတွက်အဖြစ်တတိယကျော်ရှိတယ်လို့ ISP မြန်မာကထုတ်ပြန်ထားပါတယ်